မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ Photoshop software ထဲမှာစိတ်တိုင်းကျ brush တွေသတ်မှတ်ပြီးတော့မှ lighting effect ထည့်တဲ့နည်းလမ်းလေးကိုကျွန်တော်ကဒီသင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော် Photoshop software လေးဖွင့်လိုက်ပါမယ် Photoshop ထဲမှာကျွန်တော်တို့နည်းနည်းလေးအမောင်ဘက်ကိုကျွန်တော်တို့ရောက်နေတဲ့ဓာတ်ပုံလေးတစ်ပုံဖွင့်ထားတယ်ပေါ့နော်အဲ့တော့ဒီပုံလေးကိုကျွန်တော်တို့က lighting effect လေးထည့်ဖို့ရာအတွက်ကျွန်တော်တို့ brush tool ကိုအသုံးပြုပြီးတော့မှကျွန်တော် lighting effect ကိုထည့်ပြမှာဖြစ်ပါတယ်အဲ့တော့ brush tool ကိုအသုံးပြုတဲ့အခါမှာကျွန်တော်တို့ဒီမှာ Photoshop software ထဲမှာတခါတည်းသူက ready ထည့်ပေးထားတဲ့ brush တွေကိုကျွန်တော်တို့ယူကြည့်လိုက်တဲ့အခါမှာဆိုရင်သူ့ထဲမှာပါတဲ့ brush တွေကကျွန်တော်တို့ကြိုက်နေတဲ့မှုရှိတဲ့ brush တွေမဟုတ်ဘူးပေါ့နော်အဲ့တော့အခုဒီမှာကျွန်တော်တို့ brush တွေပြုလုပ်ဖို့ရာအတွက် brush လေးကျွန်တော်နမူနာအနေနဲ့ထည့်ပြပေးဖို့ရာအတွက်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာကလက်ရှိကျွန်တော်လုပ်ပြပေးထားတဲ့ brush ပုံစံလေးကဒီလိုမျိုးကျွန်တော်တို့ lighting effect လေးကျွန်တော်တို့ပြုလုပ်မှာဖြစ်တယ်အဲ့တော့အခုလိုမျိုးကျွန်တော်တို့ lighting effect ပြုလုပ်ဖို့ရာအတွက်ကျွန်တော်တို့ brush tool ကိုယူကြည့်လိုက်တဲ့အခါမှာသူ့ထဲမှာကျွန်တော်တို့စိတ်တိုင်းကျ brush တွေကမပါဘူးဖြစ်နေတယ်အဲ့တော့ဒီလိုမျိုးမပါတဲ့အတွက် Photoshop ထဲမှာကိုယ့်ရဲ့စိတ်တိုင်းကျ brush တွေကျွန်တော်တို့အရင်ဆုံးတိစောက်ပေးဖို့လိုပါတယ်အဲ့တော့အခုလက်ရှိကျွန်တော်လုပ်ထားတဲ့ဒီကောင်လေးကိုတော့ကျွန်တော်ခဏဖြတ်ပြလိုက်ပါမယ်ဖြတ်ပြီးသွားရင်ကျွန်တော်တို့ brush လေးပြုလုပ်ဖို့ရာအတွက်layer အသစ်လေးကျွန်တော်တို့ခေါ်လိုက်ပါမယ် layer အသစ်ကိုကျွန်တော်တို့ layer ပေါက်ရအောင်နားလေးမှာ create new layer ပေါက်ခေါ်တဲ့နေရာလေးရှိတယ်ဒီလိုမှမဟုတ်ရင်ကျွန်တော်တို့ keyboard shortcut နဲ့ control ရဲ့ရှေ့ရဲ့ N ကိုတွဲပြီးတော့နှိပ်လိုက်တာနဲ့ new layer အသစ်ခေါ်တဲ့ပေါက်လေးကျလာတယ် okay လေးနှိပ်လိုက်ပါမယ်နှိပ်လိုက်လို့ဆိုရင်ကျွန်တော်တို့ဒီမှာ brush tool ကိုကျွန်တော်တို့ keyboard ကနေပြီးတော့ PO နှိပ်ပြီးတော့ shortcut ကြီးခေါ်လို့ရတယ်ဒီလိုမှမဟုတ် tool bar ကနေပြီးတော့ brush ကိုခေါ်လို့ရပါတယ်အဲ့တော့ copy သွားရင်သူ့ထဲမှာကျွန်တော်တို့ right click နှိပ်ပြီးတော့တစ်ချက်ကြည့်လိုက်လို့ဆိုရင်ဒီရဲ့အထဲမှာကျွန်တော်တို့စိတ်တိုင်းကျ brush တွေကကျွန်တော်တို့မပါဘူးဖြစ်နေတယ်ပေါ့နော်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့ click နှိပ်ပြီးတော့မှကျွန်တော်တို့စမ်းကြည့်လိုက်တဲ့အခါမှာဆိုရင်အခုလိုမျိုး brush ပုံစံတွေကိုကျွန်တော်တို့မကြိုက်ဘူးသူ့ထဲမှာပါနေတဲ့လက်ရှိနေတဲ့ brush တွေအကုန်လုံးကိုကျွန်တော်တို့ကမကြိုက်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ဘာလုပ်ပေးဖို့လိုလဲဆိုရင် brush အသစ်လေးတွေကျွန်တော်တို့ထပ်ပြီးတော့မှခေါ်ပေးရပါမယ်အဲ့တော့ကျွန်တော်တို့ brush လေးအသစ်ကိုထပ်ပြီးတော့မှကိုယ့်ရဲ့စိတ်တိုင်းကျတိဆောက်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့အရင်ဆုံးစာရွက်လေးတစ်ရွက်ထပ်ပြီးတော့ခေါ်ပါမယ်အဲ့တော့စာရွက်အသစ်တစ်ရွက်ထပ်ပြီးတော့ခေါ်ချင်တယ်ဆိုရင်တော့ file ထဲကနေပြီးတော့ new ဆိုတာနဲ့ခေါ်လို့ရတယ်ဒီလိုမှမဟုတ် keyboard shortcut နဲ့ control ရဲ့ N ကိုနှိပ်ပြီးတော့လည်းကျွန်တော်တို့ခေါ်လို့ရပါတယ်အဲ့တော့အခုဒီမှာတော့ကျွန်တော်ကအလွယ်တကူ keyboard shortcut နဲ့ control နဲ့ N နဲ့ကိုနှိပ်ပြီးတော့မှကျွန်တော်ခေါ်လိုက်ပါတယ်ခေါ်ပြီးပြီဆိုရင်တော့ကျွန်တော်တို့ဘာမှပြင်မနေတော့နဲ့ okay ဆိုတာလေးကိုနှိပ်ပေးလိုက်ပါမယ်နှိပ်လိုက်တာနဲ့ကျွန်တော်တို့စာရွက်လေးတစ်ရွက်ရောက်လာတယ်အဲ့တော့ဒီရက်စာရွက်ထဲမှာကျွန်တော်တို့ကိုယ်စိတ်တိုင်းကျသတ်မှတ်ချင်တဲ့ brush ပုံစံလေးတွေကိုကျွန်တော်တို့ဒီနေရာမှာတိဆောက်ပေးရမှာဖြစ်ပါတယ်အဲ့တော့တိဆောက်ဖို့ရာအတွက်ကျွန်တော်ကတော့အလွယ်တကူတူပေါက်ထဲမှာပါတဲ့ rectangle tool လေးနဲ့ကျွန်တော်တို့လေးတောင် tool လေးကိုယူပြီးတော့ပဲကျွန်တော်တို့ကိုထည့်ချင်တဲ့ lighting effect ပုံစံလေးကိုကျွန်တော်တို့ပြုလုပ်လိုက်မယ်ပေါ့နော်အဲ့တော့အခုဒီမှာလေးတောင်ပွက်လေးတစ်ခွက်ဆွဲလိုက်တယ်အမဲရောင်လေးချဲခဲ့လိုက်မယ်ပြီးရင်တော့ဘွေကိုယူပြီးတော့ဒီကောင်လေးကိုကျွန်တော်တို့ copy ပွားပါမယ် order လေးကိုလက်က feed ရှစ်ကိုပါလက်က feed ပြီးတော့ကျွန်တော်တို့ copy လေးပွားမယ်ဒီဘက်ကိုလည်းကျွန်တော်တို့ဒီလိုပဲ order နဲ့ရှစ်လေးနဲ့ကို feed ပြီးတော့မှကျွန်တော်တို့ copy လေးတွေပွားယူလိုက်မှာဖြစ်ပါတယ်အခုဒါဆိုရင်ကျွန်တော်တို့ copy လေး၄ခုပွားသွားပြီပေါ့နော်အဲ့တော့ပွားသွားတဲ့ layer တွေအားလုံးကလည်း layer ပေါက်လေးမှာကျွန်တော်တို့၄ခုအတန်းလိုက်လေးဝင်နေတယ်ဒီလိုဆိုရင်တော့ကျွန်တော်တို့ဒီရဲ့ပွားထားတဲ့ shape ၄ခုလုံးကိုဆက်လက်ပေးပါမယ်အပေါ်ဆုံးမှာဆက်လက်ပေးထားတယ်အောက်ကကောင်တွေပါအားလုံးကိုတစ်ပြိုင်တည်းဆက်လက်ပေးချင်တာဖြစ်တဲ့အတွက်ရှစ်ကိုလက်ကပ်ပြီးတော့ click တစ်ချက်နှိပ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာဒီကောင်တွေအားလုံးကအကုန်လုံး select တစ်ပြိုင်တည်းဝင်သွားမှာဖြစ်ပါတယ်အဲ့တော့ဒီလိုလေးဝင်သွားပြီဆိုမှဒါတွေအားလုံးကိုလည်း order လေးကိုလက်က feed ရှစ်ကိုပါလက်က feed ပြီးတော့အောက်ကိုလည်းကျွန်တော်တို့တက်တက်လေး copy လေးပွားလိုက်မှာဖြစ်ပါတယ်အခုဒါဆိုရင်တော့အခုလိုပုံစံအနေထားလေးကျွန်တော်တို့ရသွားမယ်ပေါ့နော်အဲ့တော့အခုဒီမှာ၄ခုလောက်ကျွန်တော် copy လေးပွားလိုက်ပါမယ်အဲ့တော့အခုဒါဆိုရင်ဒီလိုအနေထားလေးကျွန်တော်တို့ရသွားပြီအဲ့တော့ရသွားတဲ့အခါမှာဒီမှာကျွန်တော်တို့ layer ပုံမှာလည်း copy တွေက layer တွေအများကြီးပွားသွားတယ်ပေါ့နော်အဲ့တော့ပွားသွားတဲ့အခါမှာဒါတွေအားလုံးကို layer တစ်ခုတည်းအနေနဲ့ပေါင်းပြချင်တာဖြစ်တဲ့အတွက် layer 1မှာဆက်လက်ပေးတယ်နောက်ဆုံး layer မှာရှစ်ကိုပြီးတော့ click တစ်ချက်ပေးလိုက်မယ်ဒါဆိုရင် layer တွေအားလုံးဆက်လက်ဝင်သွားတယ်ဒီလိုမျိုးဆက်လက်ဝင်သွားတဲ့အချိန်မှာဒီ layer တွေအားလုံးကိုတစ်ခုတည်းအနေနဲ့ပေါင်းပြချင်တာဖြစ်တဲ့အတွက်
keyboard ကနေပြီးတော့ control နဲ့ e နဲ့ကိုတွဲပြီးတော့နှိပ်လိုက်ပါတယ်ဒါဆိုရင်တော့ layer တစ်ခုတည်းအနေနဲ့သူကပေါင်းပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီလိုမျိုးလေးပေါင်းသွားပြီဆိုမှကျွန်တော်တို့အခုဆွဲထားတဲ့ပုံစံလေးကကျွန်တော်တို့ကြိုက်နေတဲ့ brush ပုံစံမဟုတ်သေးဘူးကျွန်တော်တို့နည်းနည်းလေးထပ်ပြီးတော့မှပြည့်ပြင်ခြင်းသေးတာဖြစ်တဲ့အတွက် control နဲ့ t နဲ့ကိုနှိပ်ပြီးတော့ free transform tool လေးကိုခေါ်ပါတယ်ပြီးရင်တော့သူ့ပေါ်မှာ right click နှိပ်ပြီးတော့ perspective ဆိုတာလေးကိုကျွန်တော်တို့ယူလိုက်ပါတယ်ယူပြီးပြီဆိုရင်တော့ကျွန်တော်တို့ဒီမှာကိုယ်စိတ်တိုင်းကြကျွန်တော်တို့ကိုပြုပြင်ခြင်းတဲ့ပုံစံလေးတွေကျွန်တော်တို့နည်းနည်းလေးပြုပြင်လိုက်မှာဖြစ်ပါတယ်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့ဒီလိုမျိုးပုံစံအနေထားလေးပြင်လိုက်မယ်ပေါ့နော်ဘေးထောင်လေးကနေပြီးတော့ perspective လေးကိုယူပြီးတော့မှကျွန်တော်တို့ဆွဲပြီးတော့အချုံအချက်လေးပြုလုပ်တာပါပြီးရင်တော့ကိုကြိုက်နေတဲ့ပုံစံလေးရသွားပြီဆိုရင်တော့ keyboard က enter လေးကိုကျွန်တော်တို့ခောက်ပေးလိုက်ပါတယ်ခောက်ပြီးသွားပြီဆိုရင်တော့ဒီကောင်လေးကိုကျွန်တော်တို့နည်းနည်းလေးဝါနေတဲ့ effect လေးထည့်ချင်တာဖြစ်တဲ့အတွက် filter menu ထဲကိုဝင်ပါတယ်ဘလားဆိုတာကဝါတာပါကျွန်တော်တို့ဘလားလေးကနေပြီးတော့မှ Gaussian ဘလားကိုကျွန်တော်တို့နှိပ်လိုက်ပါတယ်ပြီးရင်တော့ okay ဆိုတာလေးကိုနှိပ်ပြီးတော့မှကျွန်တော်တို့ကိုယ်စိတ်ထိုက်ကြဝါပုံစံလေးကျွန်တော်တို့ဖန်တီးလိုက်လို့ရပါတယ်အဲ့တော့ကျွန်တော်ကတော့ဒီမှာက lighting effect ပုံစံလေးဖန်တီးချင်တာဖြစ်တဲ့အတွက်radius မှာ2လောက်3လောက်ပဲကျွန်တော်တို့ထားလိုက်တယ်ပေါ့နော်အဲ့တော့တကယ်လို့ကိုယ့်ရဲ့စိတ်တိုင်းကြကျွန်တော်တို့2လောက်နဲ့အဆင်ပြေတယ်3လောက်နဲ့အဆင်ပြေတယ်ဆိုရင်လည်းဒါကိုယ့်ရဲ့စိတ်တိုင်းကြလိုက်ပြီးတော့မှချိန်ပေးလို့ရတယ်အဲ့တော့အခုဒီမှာတော့ကျွန်တော်က2လောက်လေးပဲထားလိုက်မယ် okay လေးကိုနှိပ်လိုက်ပါတယ်နှိပ်ပြီးသွားရင်တော့ဒီရဲ့ rectangle နဲ့ဆွဲထားတဲ့ shape လေးကကျွန်တော်တို့လိုချင်တဲ့ကျွန်တော်တို့အသုံးပြုလိုချင်တဲ့စိတ်တိုင်းကြ brush လေးတစ်ခုတော့ရလာပြီဒါပေမဲ့ကျွန်တော်တို့က brush အနေနဲ့မသတ်မှတ်သေးတာဖြစ်တဲ့အတွက် brush တစ်ခုအနေနဲ့ကျွန်တော်တို့ရအောင်ဒီရဲ့ brush tool တွေကိုကျွန်တော်တို့ခေါ်လိုက်လို့ဆိုရင်ဒီနေရာလေးမှာကျွန်တော်တို့ဒီရဲ့၄တောက်ဘက်လေးရောက်ရှိလာအောင်ကျွန်တော်တို့ပြုလုပ်ပေးဖို့လိုပါသေးတယ်အဲ့တော့ဒီကောင်လေးကို brush အနေနဲ့ပြုလုပ်ဖို့ရအတွက်ကျွန်တော်တို့အရင်ဆုံး selection လေးသတ်မှတ်ပေးရပါမယ် selection သတ်မှတ်ဖို့ရအတွက် keyboard က M ကိုနှိပ်ပြီးတော့မှ rectangular marquee tool လေးကိုခေါ်ပါတယ်ပြီးရင်တော့ဒီရဲ့၄တောက်ဘက်လေးနဲ့ကျွန်တော်တို့အညီအညာလေးကျွန်တော်တို့ဖိပြီးတော့မှဆွဲလိုက်ပါတယ်ဒီလိုမျိုးလေး selection လေးပေးလိုက်မယ်အဲ့တော့ selection ပေးပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ brush အနေနဲ့သတ်မှတ်ဖို့ရအတွက် edit menu တွေကိုသွားပါတယ်ပြီးရင်တော့ define brush preset ဆိုတာလေးကိုကျွန်တော်တို့နှိပ်ပြီးတော့မှကျွန်တော်တို့ brush အသစ်တစ်ခုအနေနဲ့ကျွန်တော်တို့သတ်မှတ်ပေးခဲ့လို့ရပါတယ်အဲ့တော့အခုဒီမှာကျွန်တော်တို့နာမည်တွေပြောင်းပြီးတော့ပေးခြင်းလည်းပေးခဲ့လို့ရတယ်ပေါ့နော်အဲ့တော့အခုကျွန်တော်ကတော့ဒီမှာသူ့မှာပါတဲ့နာမည်လေးနဲ့ပဲထားလိုက်တော့မယ် okay ဆိုပြီးတော့မှနှိပ်လိုက်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ brush အသစ်တစ်ခုအနေနဲ့ကျွန်တော်တို့တိစောက်ပြီးသားလေးဖြစ်သွားပါပြီအဲ့တော့ brush 2ကိုခေါ်ပြီးတော့မှ right click နှိပ်ပြီးတော့ကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်ဒီထဲမှာကျွန်တော်တို့ပြုလုပ်ထားတဲ့ brush ပုံစံလေးဝင်နေပြီဖြစ်ပါတယ်အဲ့တော့ဒီရဲ့ brush လေးကိုကျွန်တော်တို့ကလက်တွေ့အသုံးချဖို့ရအတွက်ဒီဘက်မှာကျွန်တော်တို့ပုံလေးတစ်ပုံဖွင့်ထားတယ်ပေါ့နော်အဲ့တော့ဒီဘက်မှာပုံလေးတစ်ပုံဖွင့်ထားတယ်ဒီရဲ့ပုံလေးကနည်းနည်းလေးမှောင်နေတာလေးကိုကျွန်တော်တို့က lighting effect လေးထည့်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ layer လေးအသစ်တစ်ခုအနေနဲ့ထပ်ပြီးတော့ခေါ်မယ် control ရဲ့ရှေ့ရဲ့အနေရကိုနှိပ်ပြီးတော့ layer အသစ် new layer ဆိုတဲ့ပေါက်လေးခေါ်တယ် okay နှိပ်လိုက်တာနဲ့ layer ပေါက်မှာ layer အသစ်လေးတစ်ခုဝင်လာမှာဖြစ်တယ်အဲ့တော့ဒီရဲ့ layer အသစ်လေးထဲမှာကျွန်တော်တို့အစောကသတ်မှတ်ပေးထားတဲ့ rectangle tool brush လေးကိုကျွန်တော်တို့ကအသုံးချပြီးတော့ lighting အနေနဲ့ထည့်မှာဖြစ်ပါတယ်ဒါကြောင့် layer အသစ်လေးခေါ်တာပေါ့နော်အဲ့တော့ layer အသစ်ခေါ်ပြီးသွားပြီဆိုရင် layer ပေါက်ရဲ့ကျွန်တော်တို့ဒီအပေါ်နားမှာသူ့ရဲ့ color blending mode တွေချိန်တဲ့နေရာလေးရှိတယ်ဒီနေရာမှာကျွန်တော်တို့ normal ဖြစ်နေတာကို over လေးကိုကျွန်တော်တို့ပြောင်းပေးပါမယ် over လေးကိုပြောင်းပြီးသွားပြီဆိုရင်တော့ကျွန်တော်တို့ keyboard က B ကိုနှိပ်ပြီးတော့ brush ကိုကျွန်တော်တို့ခေါ် brush 2ကိုကျွန်တော်တို့ခေါ်လိုက်ပါမယ်ကျွန်တော်တို့ဒီမှာ keyboard ကနေပြီးတော့ B ကိုနှိပ်ပြီးတော့ brush 2ကိုခေါ်ပါတယ်ပြီးရင်တော့ right click နှိပ်ပြီးတော့မှကျွန်တော်တို့ဆောင်းနောက်ကပြုလုပ်ခဲ့တဲ့ဒီမှာ brush လေးကိုကျွန်တော်တို့ယူလိုက်ပါမယ်အဲ့တော့ click တစ်ချက်နှိပ်လိုက်ရင်သူက brush လေးတန်းပြီးတော့မှဝင်နေမှာဖြစ်ပါတယ်အဲ့တော့ဒီရဲ့ brush size အရွယ်အစားလေးကသေးနေတာဖြစ်တဲ့အတွက် keyboard ကနေပြီးတော့ထောက်ခွင်းအပိတ်လေးကိုနှိပ်ပြီးတော့မှကျွန်တော်တို့ brush size ကိုကြည့်လို့ရပါတယ်တကယ်လို့သေးချင်တယ်ဆိုရင်တော့ထောက်ခွင်းအစလေးကိုနှိပ်ပါတော့အခုဒီမှာတော့ကျွန်တော်က brush size လေးကိုထောက်ခွင်းအပိတ်လေးကိုနှိပ်ပြီးတော့မှကျွန်တော်တို့ brush size လေးကိုကြည့်လိုက်ပါတယ်ကိုယ်စိတ်တိုင်းကြကျွန်တော်တို့အနေထားလေးရသွားပြီဆိုရင်တော့ဒီမှာ click လေးတစ်ချက်ကျွန်တော်တို့နှိပ်ကြည့်လိုက်ပါမယ်
ကလစ်တစ်ချက်နှိပ်လိုက်တာနဲ့ဒီရဲ့ပုံလေးမှာကျွန်တော်တို့ lighting effect ထည့်ထားတဲ့လိုပုံစံလေးကျွန်တော်တို့အခုလိုမျိုးပုံစံလေးကျွန်တော်တို့ဝင်သွားမှာဖြစ်ပါတယ်အဲ့တော့အသုံးပြုရတာရက်ကိုမှလွယ်ကူပါတယ်เนาะဒါကကျွန်တော်ကအထင်သာမြင်သာရှိသွားအောင်လို့ဒီရဲ့ကျွန်တော်တို့ဒီ define brush ကိုအသုံးပြုပြီးတော့မှ lighting effect လေးတွေထည့်ပြပေးတာဖြစ်ပါတယ်အဲ့တော့တကယ်လုပ်ငန်းဝင်မှာကျွန်တော်တို့အခုလိုပုံစံလေးတွေလည်းသုံးချင်ရင်သုံးရမယ်တကယ်လို့ဒီရဲ့ဒီ brush ပုံစံတွေထဲမှာbrush ပုံစံတွေကျွန်တော်တို့ချိန်ရတော့မဲ့အခါမျိုးမှာဒီ brush ထဲမှာ Photoshop ကတခါတည်းပေးထားတဲ့ brush တွေထဲမှာကိုယ့်ရဲ့စိတ်နှကြ brush တွေမပါဘူးဆိုရင်အခုလိုမျိုးနီလန်လေးအတိုင်းကျွန်တော်တို့ brush အသစ်လေးတွေထပ်ပြီးတော့မှပြုလုပ်ပြီးတော့မှကိုယ်အသုံးလိုရမှာလိုက်ပြီးတော့မှ brush လေးတွေချိန်လို့ရပါတယ်အဲ့တော့အခုဒီမှာကတော့ကျွန်တော်ကထင်သာမြင်သာရှိသွားအောင်လို့ဒီရဲ့ပုံစံလေးကျွန်တော်တို့ brush အသစ်ကိုခေါ်ယူပြီးတော့မှကိုယ့်ရဲ့စိတ်နှကြ brush တွေတိစောက်ပြီးတော့မှအခုလိုမျိုးကျွန်တော်တို့ light effect လေးထည့်ပြပေးသွားတာဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာလေးကိုကျွန်တော်တို့နားလည်လောက်မယ်လို့ထင်တယ်အားလုံးအတွက်အကျိုးရှိလောက်မယ်လို့လည်းထင်ပါတယ်ဒါလေးကိုကျွန်တော်တို့ကိုယ်ကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အခုဒါဆိုရင်ကျွန်တော်တို့မိတ်ဆွေကဒီကျွန်တော်ရဲ့ channel လေးကိုခုမှစပြီးတည်တဲ့သူတယောက်ဆိုရင် channel လေးကိုလည်း like and subscribe လုပ်ထားနိုင်ပါတယ်ကျွန်တော်ရဲ့ channel လေးကဒီ computer နဲ့ပတ်သက်တဲ့သင်ခန်းစာတွေကိုနေ့စဉ်နဲ့ညသင်ကြားပေးနေတာဖြစ်တဲ့အတွက်သင်ခန်းစာအသစ်ပြန်သိရအောင်လဲကျွန်တော်ရဲ့ channel လေးမှာပေးမှာပါတယ်ကျွန်တော်တို့ခေါင်းလောင်းလေးကိုလည်းနှိပ်ထားနိုင်ပါတယ်ဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ